ริกันပြည်ထောင်စုရဲ့45ဦးမြောက်သမ္မတဖြစ်ပြီးအင်ပီရယ်မှာလက်ရှိတာဝန်ထမ်းဆောင်နေတဲ့သမ္မတဒေါ်နယ်ထရန့်ရဲ့ဘဝခရီးပြတ်တမ်းမှုတွေနဲ့ဘဝတစ်လျှောက်ထူးခြားတဲ့အပြောင်းအလဲမှတ်တိုင်တွေကိုစံတော်ချိန်ရဲ့ဒီတစ်ပတ်တုတ္တရေးရာကဏ္ဍမှာဖော်ပြလိုက်ရပါတယ်ခင်ဗျာ1946ခုနှစ်ဇွန်လ14ရက်နေ့မှာမွေးဖွားခဲ့တဲ့ဒေါ်နယ်ထရန့်ဟာသမ္မတဖြစ်မလာခင်မှာထင်ရှားတဲ့ဇီဝရေးသမားဖြစ်ခဲ့တယ်လို့ရုပ်သံနယ်ပယ်မှာကြော်ကြားသူလည်းဖြစ်ခဲ့ပါတယ်နယူးယောက်မှာမွေးပြီးနယူးယောက်မှာပဲကြီးမြင့်ခဲ့တဲ့မြို့ကြီးသားဖြစ်သူဒေါ်နယ်ထရန့်ဟာ1968ခုနှစ်မှာပင်ဆယ်ဗေးနီးယားပြည်နယ်ကဝါဒန်ဇီဝရေးကျောင်းကနေဖွဲ့ရခဲ့ပါတယ်ဒါပေမဲ့1981ခုနှစ်ရောက်မှအင်ချမ်းမြေလောကကိုဝင်ရောက်လာခဲ့တာပါ1989ခုနှစ်မှာတော့ဒေါ်နယ်ထရန့်ဟာအီဗာနာဆိုတဲ့မိန်းကလေးနဲ့လက်ထပ်ခဲ့ပါတယ်။ဒါဟာဒေါ်နယ်ထရန့်ရဲ့ပထမအိမ်ဆောင်ဖြစ်ပြီးသားသမီး3ဦးထွန်းကားခဲ့ပါတယ်။အဲဒီသားသမီးတွေကတော့ဒေါ်နယ်ဂျူနီယာ၊အီဗန်ကာနဲ့အဲရစ်ဆိုပဲဖြစ်ပါတယ်။ဒါပေမဲ့1990ပြည့်နှစ်မှာထရန့်နဲ့အီဗာနာတို့လမ်းခွဲဖို့ဆုံးဖြတ်ခဲ့ပြီးနောက်နှစ်နှစ်အကြာမှာတော့တရားဝင်ကွာရှင်ပြဆဲခဲ့ကြပါတယ်။ဒေါ်နယ်ထရန့်ဟာဖခင်ဖြစ်သူဖရန်ထရန့်ရဲ့အင်ချမ်းမြေစီးပွားရေးကိုဆက်လက်လုပ်ကိုင်ခဲ့ပြီးဒေါ်လာ10ဘီလီယံအထိကျွေးဝါခဲ့တယ်လို့ဆိုပေမဲ့ Fox Magazine ကတော့ဒေါ်လာ 4.5 ဘီလီယံလို့ပဲအတည်ပြုဖော်ပြခဲ့ပါတယ်။1983ခုနှစ်ကနယူးယောက်မြို့ရဲ့ရိပ်သာငါးလမ်းမှာတည်ဆောက်ခဲ့တဲ့ဒေါ်နယ်ထရန့်ရဲ့ Trump Tower ဟာမန်ဟတ်တန်မြက်ကွက်ရဲ့အမြင့်ဆုံးမှန်သားအဆောက်အဦဖြစ်ပြီးဇိမ်ခန်ကွန်ဒိုအခန်းတွေ၊ရုံးခန်းတွေ၊စတိုးဆိုင်ခန်းတွေနဲ့စားတောက်ဆိုင်ခန်းတွေပါဝင်ခဲ့ပါတယ်။1985ခုနှစ်မှာတော့ဒေါ်နယ်ထရန့်ဟာဖလော်ရီဒါပြည်နယ်ကကမ်းခြေမြို့လေးမှာအင်ချမ်းမြေတစ်ခုကိုဝယ်ယူခဲ့ပြီးလူကုန်တန်တွေလာရောက်သုံးဖြုံနိုင်တဲ့တီးတန့် club တစ်ခုကိုဖွင့်လှစ်ခဲ့ပါတယ်။အဲဒီ club ဟာ2005ခုနှစ်ကကျင်းပခဲ့တဲ့ဒေါ်နယ်ထရန့်ရဲ့တတိယမြောက်မင်္ဂလာအခမ်းအနားကျင်းပတဲ့နေရာလေးဖြစ်လာခဲ့ပါတယ်။အဲဒီနှစ်မှာထရန့်ဟာသူ့ရဲ့တတိယမြောက်ဇနီးဖြစ်လာမဲ့မယ်လာနီယာနော့ခ်နဲ့လက်ထပ်ခဲ့တာပါ။1988ခုနှစ်မှာတော့ဒေါ်နယ်ထရန့်ဟာသူ့ရဲ့ပထမဆုံးစာအုပ်ဖြစ်တဲ့ The Art of the Deal ကိုရေးသားထုတ်ဝေခဲ့ပါတယ်။ဒီစာအုပ်ဟာ New York Times သတင်းစာရဲ့အကြောင်းအရာဆုံးစာရင်းမှာ52ပတ်ဇက်တိုက်နံပါတ်1နေရာမှာရပ်တည်နိုင်ခဲ့ပါတယ်။1989ခုနှစ်မှာတော့ Donald Trump ဟာမအောင်မြင်တဲ့ဇီဝရေးလမ်းကြောင်းအသစ်တစ်ခုကိုထပ်မံချဲ့ထွင်ခဲ့ပါတယ်။ဒါကတော့ Trump Shuttle လေကြောင်းလိုင်းကိုတည်ထောင်ခဲ့တာပါ။ဒါပေမဲ့ဒီလုပ်ငန်းဟာအကျိုးအမြတ်မဖြစ်ထွန်းခဲ့ပဲ1992ခုနှစ်မှာ American လေကြောင်းလိုင်း US Airways ကိုပြန်လည်ရောင်းချခဲ့ရပါတယ်။1990ပြည့်လွန်နှစ်တွေကတော့ Donald Trump အတွက်ကန့်ဆိုးတဲ့နှစ်တွေလို့ဆိုရမှာပါ။ပထမဇနီး Ivana နဲ့လမ်းခွဲခဲ့တယ်လို့စီးပွားရေးအရဆုံးရှုံးမှုအမြောက်အများလဲကြုံတွေ့ခဲ့ရပါတယ်။1990ပြည့်နှစ်မှာဖွင့်လှစ်ခဲ့တဲ့ Donald Trump ရဲ့ဒေါ်လာ1ဘီလီယံတန် Trump Taj Mahal Casino လောင်းကစားရုံဟာအရှုံးပေါ်ခဲ့ပြီးဒေါ်လာ3ဘီလီယံအထိအကျွေးတင်ခဲ့ပါတယ်။ဒါကြောင့်လေဒေါ်နယ်ထရန့်ဟာသူ့ရဲ့စိန်ခံရွက်လေအပြင်လေကြောင်းလိုင်းကိုပါရောင်းချခဲ့ရတဲ့အထိအခြေအနေဆိုးရွားသွားခဲ့ပါတယ်။ဒါရင်မကသေးပဲ1988ခုနှစ်မှာဒေါ်လာတန်း390နဲ့ဝယ်ယူခဲ့တဲ့နယူးယောက်မြို့ကပလာဇာဟိုတယ်ကလည်းနောက်၄နှစ်အကြာမှာဒေါ်လာတန်း550အထိအကျွေးတင်သွားခဲ့ကြောင်းသိရပါတယ်။ဒါပေမဲ့စီးပွားရေးသမားပီတာတဲ့ဒေါ်နယ်ထရန့်ဟာဆုံးရှုံးမှုတွေကိုခံနိုင်ရင်ရှိခဲ့တဲ့အပြင်1993ခုနှစ်မှာမာလာမက်လက်ဆိုတဲ့အမျိုးသမီးနဲ့ဒုတိယအိမ်ဆောင်ပြုခဲ့ပါတယ်။တရင်တွေအရဆိုရင်တော့ထရန့်ဟာဇနီးဟောင်းအီဗာနာနဲ့ပေါင်းသင်းနေစဉ်ကတည်းကမာလာနဲ့ဇလန်းတွေရှိထားခဲ့တယ်လို့လည်းသိရပါတယ်။ထရန့်ဟာဒုတိယဇနီးမာလာနဲ့ပေါင်းသင်းပြီးတစ်ဖနီဆိုတဲ့သမီးတူထွန်းကားခဲ့ပါတယ်။ဒါပေမဲ့သူတို့ရဲ့လက်တွဲမှုဟာကြာရှည်မခံခဲ့ပဲ1999ခုနှစ်မှာကွာရှင်းလိုက်ပြန်ပါတယ်။ဆုံးရှုံးမှုကြီးကြီးမားမားကြုံတွေ့ခဲ့တဲ့ဒေါ်နယ်ထရန့်ဟာ1995ခုနှစ်မှာတော့စီးပွားရေးလမ်းကြောင်းအပြောင်းအလဲတွေပြုလုပ်ခဲ့ပါတယ်။အဲဒါကတော့သူရဲ့ Trump Hotels and Casino Resort လုပ်ငန်းကို New York Stock Exchange မှာအများပိုင်အဖြစ်ပြောင်းလဲလိုက်တာပဲဖြစ်ပါတယ်။ဒါပေမဲ့ဒီအပြောင်းအလဲကလည်းမအောင်မြင်ခဲ့ပဲနောက်10နှစ်နီးပါးအကြာမှာအဲ့ဒီ Hotel နဲ့ Casino ရုံးဟာဒေဝါလီခံခဲ့ရပြန်ပါတယ်။1996ခုနှစ်မှာတော့ဒေါ်နယ်ထရန့်ဟာအမေရိကရဲ့ Miss Universe ပြိုင်ပွဲကိုကြည့်မှုချင်းပါတဲ့ကုမ္ပဏီကိုလွှဲပြောင်းဝယ်ယူခဲ့ပြီးတော့ဖျော်ဖြေမှုစီးပွားရေးနယ်ပယ်ကိုစတင်ဝင်ရောက်ခဲ့ပါတယ် Miss Universe Organization ကိုလွှဲပြောင်းဝယ်ယူမှုမှာပေးချေရတဲ့တန်ဖိုးကိုတော့ Donald Trump ကအတိအကျမပြောခဲ့ပါဘူးဇက်တိုက်ဆိုလို NBC ရုပ်သံကုမ္ပဏီမှာယင်းနှိမ့်နှံခဲ့ပြီး
2015ခုနှစ်စက်တင်ဘာလအထိပူးတွဲပိုင်ဆိုင်ခွင့်ကိုဒေါ်နယ်ထရန့်ရရှိခဲ့ပါတယ်။နောက်ပိုင်းမှာထရန့်ဟာ NBC ကိုအလုံးစုံပိုင်ဆိုင်ခွင့်ရရှိတဲ့အထိမီဒီယာလောကမှာအောင်မြင်ခဲ့ပါတယ်။မီဒီယာဘက်မှာအာရုံစိုက်ခဲ့တာဟာအင်ရှန်မြစ်စီးပွားရေးကဏ္ဍကိုလက်လွတ်လိုက်တာမဟုတ်တဲ့အကြောင်း1996ခုနှစ်မှာကောက်ကွေးတစ်ခုဖွင့်လှစ်ပြီးဒေါ်နယ်ထရန့်ကတက်တေပြခဲ့ပါတယ်။ထရန့်ဟာရခင်တီးတန့်ကလပ်ဖွင့်ခဲ့တဲ့ကမ်းခြေမြို့မှာပဲ Trump International ကောက်ကွင်းကိုဖွင့်လှစ်ခဲ့တာပါ။ကောက်ကွင်းလုပ်ငန်းတွေကတော့ Trump နဲ့အကျိုးပေးခဲ့ပြီးနောက်ပိုင်းနှစ်တွေမှာမီယာမီ၊ Scotland နဲ့တခြားဒေသတွေမှာလည်းကောက်ကွင်းတွေဆက်လက်ဖွင့်လှစ်နိုင်ခဲ့ပါတယ်။2000ပြည့်နှစ်မှာပြုလုပ်ခဲ့တဲ့ American ရွေးကောက်ပွဲကစပြီး Trump ဟာနိုင်ငံရေးကိုစိတ်ဝင်စားလာခဲ့ပါတယ်။သူဟာအဲ့ဒီအချိန်ကပြုပြင်ပြောင်းလဲရေးပါတီ Reform Party ကိုကိုယ်စားပြုပြီးသမ္မတအဖြစ်ရွေးချယ်ခံမှုစဉ်းစားခဲ့ပေမယ့်အကောင့်အထည်မဖော်နိုင်ခဲ့ပါဘူး။2012ခုနှစ်မှာတော့ Donald Trump ကကျွန်တော်ဟာ Republican တယောက်ပါလို့ရွေးကြော်ခဲ့ပြီးသမ္မတဖြစ်ဖို့အားစိုက်ကြိုးပမ်းလာခဲ့ပါတယ်။အဲ့ဒီအချိန်မှာသူဟာအသက်64နှစ်ရှိနေပါပြီ။နိုင်ငံရေးဘက်ကိုအာရုံရောက်နေပေမဲ့မွေးရပါစီးပွားရေးသမားတဦးဖြစ်တဲ့ Trump ဟာသူ့ရဲ့စီးပွားရေးလုပ်ငန်းတွေကိုဘယ်လိုတိုးတက်အောင်လုပ်မလဲဆိုတဲ့အချက်ကိုလည်းအမြဲတမ်းစဉ်းစားနေခဲ့ပါတယ်။2004ခုနှစ်မှာ Donald Trump ဟာသူ့နာမည် Donald J. Trump ဆိုတဲ့အမှတ်တံဆိပ်နဲ့အဝတ်အထည်အသုံးဆောင်ရှူးဖက်နဲ့မျက်မှန်တွေထုတ်လုပ်ရောင်းချခဲ့ပါတယ်။တစ်ချိန်တည်းမှာပဲ Trump ဟာရုပ်သံအစီအစဉ်တွေမှာတင်ဆက်သူအဖြစ်ပါဝင်ဆောင်ရွက်ခဲ့ပါသေးတယ်။2005ခုနှစ်မှာတော့ Trump ဟာ Melania Knox ဆိုတဲ့အမျိုးသမီးနဲ့တတိယအိမ်တော်ပြုခဲ့ပြီး Baron ဆိုတဲ့တာတူခွန်ငါခဲ့ပြန်ပါတယ်။Donald Trump ရဲ့အများပြားလှတဲ့စီးပွားရေးလုပ်ငန်းတွေထဲမှာထူးခြားတဲ့လုပ်ငန်းကတော့ Volga အရက်ထုတ်လုပ်ရောင်းချခြင်းလဲပါဝင်ခဲ့ပါတယ်။ Trump ဟာသူ့နာမည်ကိုပဲအမှတ်တံဆိပ်အဖြစ်ရွေးချယ်ပြီး Trump Volga Berlin တွေကို2017ခုနှစ်အထိရောင်းချခဲ့ပါတယ်။ Trump Volga Berlin ဟာ37ဒေါ်လာတန်ဖိုးရှိကြောင်းလဲသိရပါတယ်။2015ခုနှစ်မှာတော့ Donald Trump ဟာ American ကိုပြန်လဲကြီးကျယ်ခန်းသားလာစေမယ်ဆိုတဲ့ကြွေးကြော်သံနဲ့အတူရွေးကောက်ပွဲဝင်မယ်လို့ကြေညာခဲ့ပါတယ်။ဒီချိန်မှာတော့သူ့ရဲ့နိုင်ငံရေးခြေလှမ်းတွေဟာအရာထင်လာခဲ့ပြီး Republican သမ္မတလောင်းအဖြစ်ဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့ပါတယ်။ရွေးကောက်ပွဲမဲဆွယ်ချိန်တလျှောက်မှာ Donald Trump ဟာမီဒီယာတွေရဲ့တိုက်ခိုက်မှုအမျိုးမျိုးကိုခံခဲ့ရပေမဲ့ကြံကြံခံခဲ့ပြီး2016ခုနှစ်နှောင်းပိုင်းမှာကျင်းပတဲ့ရွေးကောက်ပွဲမှာတော့အဓိကပြိုင်မှတ်ဖြစ်တဲ့ Hillary Clinton ကိုကျော်ဖြတ်အနိုင်ယူက American သမ္မတဖြစ်လာခဲ့ပါတယ်။ Republican ကိုစားပြုတဲ့အပြင်စီးပွားရေးသမားလည်းဖြစ်တဲ့ Donald Trump ရဲ့လက်ထက်မှာAmerican အစိုးရရဲ့ရည်တည်မှုဟာတည်တည်တတပြောင်းလဲလာခဲ့ပြီးနိုင်ငံရဲ့အမျိုးသားအကျိုးစီးပွားဘက်ကိုဥတီလာခဲ့တာကိုလည်းလွန်ခဲ့တဲ့တစ်နှစ်အတွင်းအထင်ရှားတွင်မြင်ခဲ့ရကြောင်းသုံးသပ်ဖော်ပြလိုက်ရပါတယ်ခင်ဗျာ။